ရန်ကုန်တိုင်းဒေသကြီးတိုက်ကြီးမြို့နယ်အဖျောက်နယ်မြေမှာဖြစ်ပွားခဲ့တဲ့အိမ်မော်မိန်းကလေးအသက်ခံရတဲ့အမှုဟာ3လပြည့်တော့မှဖြစ်ပေမဲ့ထူးခြားမှုမရှိသေးတဲ့အတွက်အမှုအမြန်ဆုံးပေါ်ပေါက်စေချင်တယ်လို့ဒေသခံတွေကပြောပါတယ်ခိုင်ပန်းသူပေးပို့ထားပါတယ်ခင်ဗျာရန်ကုန်တိုင်းဒေသကြီးတိုက်ကြီးမြို့နယ်အဖျောက်နယ်မြေမှာဩဂုတ်လ21ရက်နေ့ကအသက်18နှစ်အရွယ်အိမ်ပေါ်မိန်းကလေးငယ်တူအသက်ခံခဲ့ရပါတယ်ဒီမိန်းကလေးကအဖျောက်မြို့ပေါ်ကအိမ်တိမ်မှာသွားရောက်အလုပ်လုပ်ကင်နေရင်ဩဂုတ်လ18ရက်နေ့ကပျောက်ဆုံးသွားပြီး21ရက်နေ့မှာအလောင်းပြန်လဲတွေ့ရှိခဲ့တာဖြစ်ပါတယ်ဒီအမှုဟာဒီလ18ရက်နေ့ဆို3လပြည့်တော့မှဖြစ်ပေမဲ့ထိရောက်တဲ့လုဆောင်မှုတွေဘာမှမရှိဘူးလို့ဝေဖန်ပြောဆိုမှုတွေရှိနေပါတယ်ကျွန်တော်တို့ကအခုဖမ်းရင်အခုပေါ်ပါလေနဲ့ဖမ်းမဲ့အရေးမရှိတဲ့အတွက်ဘဘွားတာကျွန်တော်တို့ပေးထားတဲ့လူတွေလည်းရှိနော်ကျွန်တော်တို့ပေးထားတဲ့လူပုဂ္ဂိုလ်တွေလည်းတေသူတို့ဘယ်လိုဆိုနံပါတ်၄ပါအပေါ်ပြောထားတယ်ဒါတိုင်းလူရှိတယ်လို့ကျွန်တော်ကခေါ်စစ်ရင်ပေါ်ပါတယ်လို့ပြောတာအဲ့တော့မြို့နေရာလည်းမရှိဘူးဒီမှာလည်းမရှိဘူး CID ကိုလွှတ်မဲ့ဆိုပြီးတော့လည်းအခုချိန်ထိမလွှတ်ဘူးတွေ့နေနေကြာအဲ့ကောင်မလေးအတွက်ကတော့အမှုပေါ်ချင်တာပေါ့နင်းနေပေါ်နေနေကောင်းလာဟုတ်နေအိချမ်းလာဟုတ်ယူတာဒီအမှုမပေါ်မချင်းအနေမှလည်းပူလောင်းနေတာဒီမှုကြံ့ကြာနေရတဲ့ပတ်သက်ပြီးတရားလွှတ်တော်ရှိနေတူကလည်းအခုလိုသုံးသက်ပြောဆိုထားပါတယ်ဒီမှုနဲ့ပတ်သက်တယ်ကတော့ဘယ်ကစပြီးဆက်ရမလဲသူ့အိမ်ရှင်ပဲဆက်ရမှာအဲ့တော့သူတို့မေးလိုက်လို့ရှိရင်ဒုစာကဘာထောက်ထမ်းမှမရှိဘူးနဲ့ဆက်လို့မရဆက်ပြီးပြီးဆက်ပြီးပြန်လို့ဆက်ပြီးပြန်လို့ဆိုအဲ့တော့တွေ့ရတယ်နော်အဲ့တော့အိမ်ရှင်ကိုတရားကြက်နာနာဆက်လိုက်မယ်ဆိုရင်ဒီအိမ်ရှင်ရဲ့လူ၃ယောက်ရှိတယ်၄ယောက်ရှိတယ်ဒီကခွဲပြီးမိလဲအခုလုံးပေါ်သွားမယ်ဒီအမှုကိုအဖျောက်နေမြေရေစကန်အပိုင်းမှာတေမှုတေကင်းတဲ့အမှုဖုမင်းမှနောက်ပိုင်းမှာလူတက်မှုအဖြစ်နဲ့ပြောင်းလဲခဲ့တာလည်းဖြစ်ပါတယ်ဒီအမှုကိုမကြခင် CID ကိုလွှဲတော့မှာဖြစ်ပြီးနင်းနာသူဘက်ကပဲမှန်ကန်စွာရည်တည်သွားမယ်လို့အဖျောက်နေမြေရေစကန်ကစကမ်းမှုကပြောပါတယ်ဒီအမှုနဲ့ပတ်သက်လို့သူကတေချာညှင်းစီစေအောင်ပါစစ်သည်မိမှလာဒီအမှုကို CID ကနေပြီးတော့ဆက်ပြီးတော့အသေးစိတ်ထပ်ပြီးတော့စေစုံကိုလင်းဝါဒီလုပ်ကြမှာပဲဆက်ကြမှာမှုမှန်ပေါ်ပါဖို့ဟုတ်ကဲ့ဒါကြတော့ကျွန်တော်အနေနဲ့ဘယ်လိုဖြစ်အမှုမှပေါ်ပါဖို့ပဲဥတည်တာပဲဟုတ်ဥတည်တာရှိလာဘယ်သူကတော့နာသိဘရောနာသိနင့်နာသူရှိနေရင်တော့ပြည်သူဘက်ကမြန်မာနိုင်ငံတဲ့ဘက်ကရက်တိပြရမှာဟုတ်လားမြန်မာနိုင်ငံတဲ့ဘက်ကအသက်18နှစ်အရွယ်အမျိုးသမီးတည်ဆုံးတာနဲ့ပတ်သက်ပြီးဓမ္မတာအတိုင်းတည်ဆုံးဖွယ်ရမရှိဘူးလို့တိုက်ကြီးမြို့နယ်တရားသူကြီးကအမိန့်ချမှတ်ထားပါတယ်တည်ဆုံးမှုနဲ့ပတ်သက်ပြီးအပြောက်နယ်မြေရဲစခန်းကပြစ်မှုပုံမှ300နှစ်နဲ့အမှုဖွင့်ရေးယူထားပါတယ်အဖျောက်မြို့နယ်မှာအရင်ကတည်းကပျောက်ကွယ်ခဲ့တဲ့အမှုတွေရှိနေရကြောင်းဒီအမှုကိုလည်းအရင်အမှုတွေလိုပျောက်ကွယ်သွားမှဆိုရင်လည်းဒေသခံပြည်သူတို့ကပြောပါရဲကျွန်မခိုင်ပန်းသူက